엄마 We stop. เอาหมูกรีต้องซาจิตาซะเลยเนาะเดี๋ยวอะม่าอะม่าวีซ่าวีซ่าไปซะล่ะฮะวีซ่าไปมาเลยละมามามาอ๋อมีราวาเลวีอติเตียงเลเมียวบาเลวีเลสสไปซี่อะมาลาเซียงก็ใส่อะเอเบนาลีบาโดลูมีราอะโอ้ตี้อ่ะตี้อ่ะเตียงเปียวบาปะทะมาซงมาลาเซียงก็ใส่เลยหอดีแลมบ่มาเวเมียวบาแลมบ่มาเวเนาะเมียวบาแลมบ่มาโอเคๆๆ เอาเดี๋ยวเอาเดี๋ยวเดี๋ยวเอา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 เดี
ဟုတ်ပါဟုတ်ပြီအဲ့ဆိုရင်မင်းရီကွန်မန့်ပေးတဲ့ဟာလေးကိုမှာပေးမယ်အဓိကတော့ကိုစားရှင်နဲ့ကဒီမာလာဟမ်ပေါ့နော်မာလာမောက်ရှိန်နဲ့မာလာပါတယ်မာလာရှင်ကောအဲ့လေးရေပြီးလို့ရှိရင်ဝက်မြေအိုးအာမင်းအခုနပြောတဲ့ကပါလေခဲ့ခဲ့မှာရောနေအဲ့ဟုတ်ပြီအဲ့လေးတွေအခုရှာပေးชวยบ่ได้เลยจ่ายเนี่ยเนาะเออนานๆไปเสร็จแล้วเนี่ยแกๆไม่ย้อนเนี่ยอ๋อๆนี่แหละฮะเออไม่เนาะวะกุ๊กตันมีอูเลยเออแต่วะกุ๊กตันมีอูล่ะอะกูเลยอ๋อย่าๆๆอะกูก็ย่าเลยบ้าพี่กูไม่ชินมีอูครับพี่อ๋อโอเคว่ะมุ่ยเนาะมุ้ยเนี่ยอาจารย์หมอเอาดิผมก็เตะไล่เตะไล่ได้ก่อนมุ้ยยาเลยยาเพียบๆเลยเพียบๆเลยยาจะมาชั้นก็ถลาแล้วอ๋อโอเคป่ะยาเลยบอลลูนเลยยาเลยบอลลูนเลยแล้วก้าวนะบอลเซลล์อายิเมคายาเลยเซลล์ไม่มีก็ตะบี้ดิก็ซ่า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 ปากซวยปากว่าซวยโหดอสซิชิก็弄得少一样其实是口水很好绿我少巴路吧ラリアが酔ってるぼ今日で開到するぞえเดี๋ยวดูดีโลซะเลยอ่ะมาอืมกูตาบาดาตัวก้องอ่ะอืมจะด่าอะไรบาขอโลมาล่ะ3ทาละอ๋อด่าเนี่ยมาล่ะ3ทาเนาะมาดิเดี๋ยวไม่รู้เนี่ยเออว่าจะซื้อมาด่ามั้ยกูอ่ะมามาตลอดไม่ได้อูเนาะอืมอ๋อดีมาเจอเรามาไวเตอร์เตียงมาขึ้นอ่ะบ่เนาะดีไวเตอร์ตลอดจริงอากูอ่ะโอเคกูเอาที่อ่ะทีวีมันลงอยู่นี่สายงานคลีเนี่ยที่ไปพูดบอกไปได้มั้ยมาสายงานวางซ้ําหมดแล้วก้าวมาเลยจอเราอ่ะตีตั้งกูแล้วดีโลทิศะจริงแล้วปอนเนาะเออกูแลทิศะเลยสัวปูไปแล้วยืนขึ้นมูยาเลยดาจังเราอ่ะจอเรา4รอบส่งขึ้นเลยสัวเลยจอเราอ่ะเออตลอดจริงเนี่ยไม่ส่งขึ้นปูปอนเนาะทําไมติลงไล่ยาล่ะนี่เลยฮั่นฮั่นซ่าดํานี่เนาะอืมแล้วเล่นมาญาติคุณน่ะสรุปว่าบลูนี่ต้องซ่าอ่ะคลั่นนี่อ๋อน้ํามา recommend ไปมั้ยอ๋อไอ้หลูป่ะเนาะถูกซ่าไปอ่ะสิอ๋อไปดิเล่นๆเนาะยานี่เสร็จไปแล้วเอ๊ะไม่ได้ว่ะมาละแชร์มาต้องฟังอยู่โอเคเจซูว่าหึมาซ่ากินอนักขันยาเลยแหละเอออืมดามาอายาซันเนี่ยดูอ่ะไม่พุ่ยไล่ดอายาซันอนันเนี่ยเอ๊ะโอ้ my god ญาติจินโนเจ๊งซ้าซ่ากามาลาชังโกล่ะมาลาชังโกอืมไอ้นี่ล่ะมึงตะลงจะไปอ่ะอืมมันได้ไปแล้วสิเนี่ยจนเราอ่ะยะคันจนเราอย่าคันเนี่ยมาลาชังโกဆိုတာတိတ်မကြောက်ဘူးမကြောက်ဘူးဗောနော်ဝေးတယ်ယခန်တော့မင်းတို့မသိဘူးဒါပေမဲ့တို့ဘုလားဘယ်လိုပြောမလဲဆက်တဲ့အဆက်အရသာတွေကတော်တော်လေးကအဆက်ဟက်တည်းလေကောင်းတယ်อืมဟုတ်
စားပါစားပါကောင်းနေပြီးငါလည်းလက်တယ်ကောင်းနော်ပါနော်ညဘကုတ်တော့လည်းကောင်းနေဗျာဝါကိုစားရတယ်ဒီမှာဘယ်မှာမင်းတွေရှိတယ်ကိုစားမပြောနေတယ်ရောမင်းဆွေးငါကအဆက်လေးပဲဘယ်လောက်ရှိတော့1 and 5D ရှိရပါ 1 and 5D ဟုတ်ဒီဆိုရင်ဒါအဆက်နေပြီဟွန်းကတော့ level 1လောက်ပဲ3000ကျားရကြအော် level 1လောက်ပဲ level 2ဆက်စားနိုင်နေကြအဲငါတို့ဒါနဲ့ဆိုကျွန်တော်တို့ကျွန်တော်နဲ့ဆိုဒိုးသေးတယ်နေသေးတယ်မင်းတို့ကလည်း level 5ကိုလာတယ်ရှိလားအရှိတော့ဘောဒါအေးပါဒါပါဘောဟာဒါကြောင့်မာလာမဆိုင်တခုတော့ဩမာလာမဆိုင်မာလာရှာဘောကျေးဇူးပါအားပါလေဆိုလို့ကျင်ပါလေအသူကအသီးရွက်လေးတွေအသီးရွက်လေးတွေနဲ့ဟုတ်ပါတယ်မာယိုနက်စ်ဟုတ်ငါကတော့ရိုးထုတ်ပြအသာအသာဆက်တက်ထားပြီမာလာမောက်ချက်ရိုက်တဲ့အရေးလေးမိကြီးလည်းမာလာမောက်ချက်အရေးလေးသူကဘယ်လိုပြောမှာလဲမာလာမောက်ဆိုင်ကတို့တို့တစ်ခါမှမစားဘူးဒီတစ်ခါပထမအဦးဆုံးပဲသူ့ရဲ့အရသာကနည်းနည်းလေးဆက်တယ်ဒါပေမဲ့ဘယ်လိုမျိုးလေးလေးအလေးဖက်ကိုမသွားဘူးအပေါစားတဲ့လူတွေတက်ဆိုလို့ကြီးရတို့တို့လေးကိုအဆင်ပြေမာလာတော့တရုတ်လားတုံရဲဆိုရင်တော့ထိုင်ပေါ့မာလာတရုတ်မာလာတရုတ်နော်ဟုတ်ကဲ့မာလာရမလာမလာတို့ကြည်ပြတို့တဇံတို့ပါလေဟုတ်တယ်ကစိတ်နေလားဟာကေတီဗီကစိတ်နေလားဟာဟုတ်တယ်ကေတီဗီကစိတ်နေလားဗောနော်ဒီစောတာကေတီဘူးဥတီလို့ရတာဗောမလာတို့ပါလေကြည်ပြတို့ပါကြည်ပြတို့ကြည်စိတို့ Twitter တို့ကြည်ဇံတို့ဂျူလိုင်းတို့မိုးဆက်တို့မိုးဆက်တို့ဟာဟုတ်တယ်ဒီလဲတောက်ပြရဟုတ်ပုံမှန်ဆိုရင်တော့ရေရတောက်လို့ရပါဆိုတော့ကျွန်တော်တို့ဒီဆိုင်မှာဆိုရင်ချုံမိုးဆိုနေတော့မတော့ဘူးဟာစီဇန်နဲ့တော့ဒီရက်စီနဲ့တော့တောက်ခြေပါတောက်ရမယ်မလေးချောင်းနေတယ်မှာရားတော့ပါဘူးအဲ့လိုမျိုးလည်းမရှိဆီအောင်ကြာကျွန်တော်ဆက်အောင်โอเค thank you ပါညီလေးအင်းစားပြီးကောင်းတယ် recommend ကောင်းတယ်ချိုးဟမ်ဆန်းနေတော့ဥစားတာကျွန်တော်ဟောပါလေဘုန်းကအပိကပါလင်းမှာပါပြောတာဟုတ်သူကြောင့်အဲလေပါရိတ်ခံရမှာပါရိတ်ခံရမှာဟုတ်ငါဟုတ်တယ်ငါတာနေတယ်မှာဟုတ်ကဲ့ဆက်ကပ်ပြီးပြောလိုက်ပြီပေါ့လေဟုတ်ဟုတ်ခလေးမဆိုတော့ဟုတ်လားရောက်ကြမှာစပါးကြီးတော့ဘူးရငါမတွေ့တာတပည့်စပယ်လို့ထွက်တော့လာပါဟုတ်တယ်ဈာလေးပို့တော့ကောင်းနော်ဈာကလူကြီးကိုခလေးတွေထိုက်မှာဟာဒါရတယ်ဟင်းလေကိုထမင်းတလုံးအောင်ထိုက်ပေးပါဦးဆက်တော့လည်းမကောင်းရှုစစ်စစ်ထမင်းတလုံးပြောသွားပြီ MG Rival Nice one okayပြခိုင်နေရအဆက်ကြိုက်တယ်ဆိုတော့ဒီနေရာမှာကျွန်တော်အချင်းလေးနည်းနည်းဖြန်းပြီးဆွေးလိုက်ရလို့ရှိရင်ဘယ်လိုတော့ကောင်းမလဲဆိုတော့စဉ်းစားရပါတော့ဒီလေးရဲ့တံပြားတိချင်းတော့ကိုဒီစားလေးတွေဥတီလို့နာဘွားကြည့်ရအဲ့အင်္ဂမစားဘူးလားလားမျိုးမိမရှက်ရှက်ဖို့ခိုင်းအောင်ဟဲ့အပိဖြစ်သွားမှာနော်အပိဖြစ်သွားမှာနော်โอเค thank you ညီလေး hello မင်္ဂလာပါရတယ်ညီလေးရ hello ဟုတ်ပါရဲ့အင်္ဂရာပါဖွဲ့ရဟုတ်ပါတော့ပေါ့ပေါ့ငါတို့ဟဲ့လည်းနဲ့ကလည်းတော့ပါအေးပါလဲစောင်းနေကျွန်တော်ကိုလဲโอเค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 အဲ့ဒါဆိုချင်ကျွန်တော်ကဒီဟာမာလာမောက်ရှိတ်အရေးကိုကျွန်တော်ကသင်ပြသေးတော့သူကနင်းနေတဲ့အချင်းနဲ့လုံနေတဲ့အတွက်ကျွန်တော်ကတပည့်ကတော့သူရဲ့ original ကဒီတိုင်းပဲဒါပေမဲ့ကျွန်တော်ကဓာရီကိုမာလာမောက်ရှိတ်ကိုသင်ပြပြီးဖြင်းပြီးတော့စားကြည့်တာဒီခံရတာပုံစံခင်ဗျားကြီးอ่ะဘောเนาะတက်ပြထွက်ရငါမထနိုင်တော့ဘူးသေပြီโอ้သူอ่ะမာလာမောက်ဆိုင်ကိုတင်မြတိထိုက်တဲ့ကဘယ်လိုပုံစံမျိုးဖြစ်တော့လဲဆိုလို့ရှိရင်ကျွန်တော်ဒီရင်းရင်းရှင်းဆက်ခောက်ဆွေးအရလာဘက်ကိုဥညူသွားတယ်ကောင်းတယ်တင်မြတိစားပါဦးဒီမှာအဲချစ်ရသူတွေတော့သေချက်နေပြီเนาะဘယ်လိုကောင်းပါအဲကိုဘုလောင်ဆွေးလေဆွေးပြီကိုဘုလောင်ဘာမှမဆွေးနိုင်ဘူးเนาะကြည့်ရတာအာတော်တော်ဆွေးနေပြီကင်မရာနဲ့ဝေးရမှာတော့တော်ပြီခိုးဆွေးနေဟုတ်ကောတော့ဟွာဖြိုလေးရပြီလားအီလေးပြေသွားအောင်အဖြိုလေးချပေးပါအောင်နောက်မင်းစားလားစားလားစားတော့နော်ရရအာဆက်ဆွဲမယ်ဒါကပါလေโอเคအဲဟိုကအလာလာ
အော်ကနေနေကတော့ကျွန်တော်ရခိုင်နေဆိုလို့ရှိရင်လိန်လို့မရတဲ့ဟာတမျိုးပဲတမျိုးနဲ့ပလင်သားလို့ရှိရင်လုံးဝလိန်လို့မရအောင်ဒါလုံးနေနဲ့လက်တာမလက်တာမလက်ဆက်တာတော့အကုန်လုံးငါသိတယ်သိတယ်အကုန်သိတယ်အဲရခိုင်နေရတော့ပလင်သားမှာတော့ဆရာကြီးတပါပါဗျာပြောရမယ်ဆိုလို့ရှိရင်တခြားလူတွေဆရာကြီးမဟုတ်လားဟုတ်ပါတယ်ဒါကြီးမှကျွန်တော်ဆက်ခံအောင်ခဏတော့လက်တယ်ဆင်ပြေတယ်အော်ဟူဝကက်ကက်တဲ့မူယိုနစ်အဲမူယိုနစ်ဂျောဒီဆိုင်ကိုရောက်ဒီဂျာဂျာလေးကိုစားကြည့်ရှင်ဗျာဖဲနဲ့မူယိုနစ်တော့မယိုနစ်မယိုနစ်မယိုနစ်အဲအဲကက်ကက်တဲ့မယိုနစ်အဲဒါလေးကိုကျွန်တော်စားကြည့်ရှင်စပါးဆိုဒီဇိုင်းလေးတွေမိုက်တယ်ပြီးတော့အဲ့ဒီမှာငါးကားလေးကက်ကက်တဲ့ကိုတုံထားတဲ့အတွက်အဲတော်တော်ကြီးကိုတော်တော်ကြီးကိုအဲ့ဒီဆိုင်ဝင်တဲ့ကျွန်တော်တို့ကအဲ့ဒီအစစာကြီးတစ်ခုပေါ့နော်ဒါကကက်ကက်တဲ့မူယိုနစ်ဒီဇိုင်းလေးမှာစောက်ကြည့်ရှင်လေပေါ့နော်ဒီဇိုင်းလေးရအောင်မြေကြီးလေးကျွန်တော်လုံးလောက်စားလိုက်မယ်ဒါလေးစားပြီးစမ်းဒါလေးစားလိုက်ရှင်းပန်းဆူရနော်မလိုဘူးဆက်စေကွာငါနေသူစကားပုံနာလေငါတက်လို့သေးတာမဟုတ်ဘူးအဲ့လိုတော့ရမလို့လေဆောက်ဟုတ်တယ်ကြောက်ကောင်းနော်အဲဒီကဦးနာကရရသေးတယ်မဟုတ်ဘူးတော်ဟုတ်တယ်ကျွန်တော်များကဆူစကားပုံနာကအစားလို့သေးတာနော်ဆွေးအဲ့လိုပုံနာမဲပုံနာချမ်းကုံဝင်ဝဲဒုံကကုံဆွေးအဲ့ဒါဆွေးအဲ့တဲ့ကိုစနေမလို့လားနော်နှခမ်းသားလေးပေးနေတယ်ဗျာအဲ့လိုကြာစာအင်းငင်းကိုဆင်ပြပါလဲစကောင်းပါလဲတကယ်လို့ကျွန်တော်တို့ဒီမှာပြန်ဦးလုံမျိုးကိုရောက်လို့ရှိရင်ဒီ wireless spicy ကိုလာရောက်ဖို့ fight ခေါ်ပါတယ်ရလာလေးလည်းမီးစမ်းပေးဖို့ fight ခေါ်ပါတယ်ဝန်ဆောင်မှုလေးတားကောင်းပါတယ် okay ပါအဲလိစာလေးကတော့ဒါမျိုးပတ်လန်းရက်ွက်ကြီး6ပြင်ဦးလီမျိုးဖြစ်ပါတယ်ဗျာ okay ပါစာနာမည်ကတော့ we love spicy ဖြစ်ပါတယ်ခင်ဗျာလာရောက်အားပေးဖို့ကိုလည်း fight ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်